Revolution Main Stolen Yeso di Masure, Salamrego, Natana Sanakune, Ebra Tonga Nigan Sabi, Satin Tong Dunkera, Akuso Yen, Tanitin, Pikavi. Shaikugo Nia Kakeri, Lo at the Shaikui Bissima Biso Mudri, Toyi Lai Longjoi Akakeri, Satapin, Akakabong Yazago Yang Jopia Kajabi. မဖြစ်ဖြစ်အောင်လှုပ်ချမယ်ဆိုတဲ့စိတ်တွေနဲ့ရှိုက်ကူရေးအဖွဲ့သားအားလုံးကတန်ညီလန်ညီစူးစမ်းရှိုက်ကူခဲ့ကြတာအပြီးဆုံးဝန်ဟန်းနဲ့အိတ်အထိစူးစူးပေါင်းအပိုင်း၈ပိုင်းပြသနိုင်ခဲ့ပါတယ်။ကဘာသမိုင်းတွေကနမူနာယူစရာတော်လိုင်းအကြောင်းတွေကိုပြည်သူတွေကြားဖြန့်ဝေပြီးသိရှိနားလည်နိုင်စေဖို့နဲ့ကျွန်တော်တို့အားလုံး အနုပညာဖြင့်တော်လိုင်းကိုတက်စင်းကိုအားလုံးဝိုင်းဝန်းစူးစမ်းစစ်ကူပြီးကောင်းတယ်ပေါ်ပေးကြတာဖြစ်ပါတယ်။ရှေးဖို့ရေပဲပီဒီအက်တပ်သားတွေနဲ့ထောက်ဖို့ပြည်သူတွေကိုလက်ယုံရည်သားမကနှလုံးရည်မှာပါပြေးဝါစေဖို့ကဘာသမိုင်းတွေကတော်လိုင်းရည်တွေအကြောင်းဖက်ဆစ်စနစ်ကိုတွန်းလှန်နိုင်ခဲ့တဲ့တော်လိုင်းရည်အကြောင်းတွေပြီးတော့ KSSF ပြည်သူအချက်တော်ရုပ်ရှင်တရုပ်ဆောင်တောင်းတိုတိုးနဲ့ခန်တို့ကအဓိကဇက်ဆောင်တွေအနေနဲ့ပါဝင်တရုပ်ဆောင်ထားပြီးဧည့်သည်တရုပ်ဆောင်အနေနဲ့ညံနိုအေးမှပါဝင်ကူညီအားဖြည့်ပြီးရိုက်ကူးခဲ့ကြပါတယ်။ Thanks to everyone who watching and supporting to the revolution in this program. We never forget that. Let's keep fighting for our future. Thank you. ဒေါ်လာရေးဆိုဒီမှာဝင်ခဲ့တာအခုဆိုရင်တစ်နှစ်ပြည့်သွားပြီပေါ့နော်ဒီဒေါ်လာရေးဆိုဒီမှာနဲ့အတူဒေါ်လာရေးတောင်းတမြန်မာပါဝင်ခွင့်ရခဲ့တဲ့ကြောင့်မလို့စီစဉ်ပေးရတဲ့အားလုံးကိုကျေးဇူးတင်ပါတယ်အတူတူပြန်ပန်းဆိုင်ရဲ့အဖွဲ့ဝင်အားလုံးကိုလည်းကျေးဇူးတင်ပါတယ်အဲဒီမဲ့ဒီဒေါ်လာရေးရအဆုံးထိသွားမဲ့ခွင့်ပြုတဲ့အတွက်ကြောင့်မလို့အားလုံးကိုတက်နိုင်တဲ့နေရာ
ဒီအားလုံးကြီးတွေနဲ့အတူရှိသွားပေးမယ်လို့ခရီးပစ္စည်းပါတယ်ဒီနေ့ဖြစ်ပါတယ်